အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပြခဲ့တဲ့တချင်ကတော့ Borrowing တောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ်Thank you.